အားလုံးပဲမင်္ဂလာပါဗျတိုးပွားမှာစူးစမ်းပြီးတော့တင်ဆက်ပေးလိုက်ပါတယ်ဗျဒီနေ့ပြပေးခြင်းတဲ့အဲရာအကျွေးစီးလေးကတော့မလေးရှားနိုင်ငံထုတ်30ဆင့်အဲရာအကျွေးစီးလေးပဲဖြစ်ပါတယ်ဗျဒါလေးကဆိုရင်တော့မလေးရှားနိုင်ငံထုတ်30ဆင့်အဲရာအကျွေးစီးလေးပဲဖြစ်ပါတယ်ဗျနော်ဗမာအဲရာဖြစ်နေတယ်ဆိုတာကိုကျွန်တော်အနီးကပ်လေးပြပေးပါမယ်ဗျနော်ဟုတ်မဟုတ်လဲသုံးသပ်ပေးကြပါဦးဗျနော်ဒါလေးကတော့မလေးရှားနိုင်ငံထုတ်30ဆင့်ပါဗျာနော်ဒီကျွေးစီးလေးကတော့မလေးရှားနိုင်ငံထုတ်30ဆင့်2017ခုနှစ်ထုတ်လေးပဲဖြစ်ပါတယ်ဗျာနော်ဒါလေးကဆိုရင်တော့အဲရာလေးဖြစ်နေတာပေါ့နော်ဗမာအဲရာဖြစ်နေတာလဲဆိုတာကိုကျွန်တော်အနီးကပ်လေးပြပေးမယ်ဗျာဟုတ်မဟုတ်လဲသုံးသပ်ကြည့်ကြအောင်ဗျာနော်လိုအပ်တဲ့လူကြီးမင်းတွေလည်းဝယ်ယူအားပေးနိုင်တယ်ဗျာနော်ဒီတပြင်းလုံးပါပဲဗျာနော်အဲရာလေးကိုကျွန်တော်အနီးကပ်လေးကျွန်တော်တူတူကြည့်ကြရအောင်ဗျာနော်ဘယ်မှာအဲရာဖြစ်နေတယ်မဖြစ်ဘူးလဲဆိုတာကိုနော်လိုအပ်တဲ့လူချင်းမင်းနဲ့လည်းဝယ်ယူအားပေးနိုင်တယ်ဗျာနော်ကျွန်တော်ဈေးလုံးတက်တာလေးနဲ့ကျွန်တော်ပြန်ရောင်းပေးမယ်ဗျာဒီလိုအဲဒါဖြစ်နေတဲ့အကျွေးစီးလေးကိုနော်ဒါလေးတွေကတော့အကျွေးစီးတိုင်းတော့အဲဒါအဲ့လိုမျိုးမဖြစ်ပါဘူးဗျာနော်ဒါလေးကိုကျွန်တော်နီးကပ်လေးပြပေးပါမယ်ဗျာနော်ဘယ်မှာအဲဒါဖြစ်နေလဲဆိုတာကိုနော်သူ့ရဲ့အဲဒါတွေကတော့အဆက်ပြောက်လေးတွေပဲဖြစ်ပါတယ်ဗျာနော်မလေးရှားဆိုတဲ့စာလုံးလေးတွေနာမှာတွေ့အဆက်ပြောက်လေးတွေဖြစ်နေဗျာနော်သူ့ရဲ့စာကနန်းလေးတွေနာမှာနော်အသားပိုလေးတွေပေါ့ဗျာနော်စာလုံးလေးတွေစာလုံးလေးတွေကိုကြည့်ပါဗျာနော်အဲဒါလေးတွေဖြစ်နေတယ်နော်စာလုံးလေးတွေမှာအဲဒါလေးဖြစ်နေဗျာနော်ပန်းလေးတွေရောစာလုံးလေးတွေမှာရောနော်ဒါလေးကခေါင်ရမ်းပန်းလေးပဲဖြစ်ပါတယ်ဗျာနော်နောက်ကြလို့ရှိလို့ရှိရင်လည်း30ဆင့်မှာလည်း1မှာလည်းနော်ကျွန်တော်စာလုံးထက်ဒီ1မှာလည်းကျွန်တော်တို့ကစာလုံးထက်လေးပါတယ်ဗျာနော်စာလုံးလေးထက်နေဗျာနော်နံပါတ်1မှာဘယ်ညဒီစာလုံးလေးတွေမှာလည်းနော်စာလုံးအဲဒါလေးဖြစ်နေဗျာနော်ပန်းလေးတွေစာလုံးလေးတွေပါစာလုံးလေးတွေအဲဒါလေးဖြစ်နေဗျာနော်တွေ့ရတာမသိဘူးနော်တေချာလေးကြည့်မြင်ရတယ်ဗျာနော်စာလုံးအဲဒါလေးတွေပဲဖြစ်ပါတယ်ဗျာနော်စာလုံးအဲဒါလေးတွေပဲဖြစ်ပါတယ်ဗျာနော်ဘယ်ကဒီ level မှာနော်တွေ့ရတာမသိဘူးနော်စာလုံးအဲဒါလေးတွေဖြစ်နေရဖြစ်ပါတယ်ဗျာဒါလေးကဆိုရင်တော့ကျွန်တော်ဒီပန်းလေးတွေမှာလည်းနော်အဲဒါလေးတွေရှိတယ်ဗျာဘယ်ကဒီစာလုံးလေးတွေမှာလည်းအဲဒါလေးရှိတယ်ဗျာနော်တွေ့ရတာမသိဘူးနော်လှတော့လှတယ်ဗျာနော်အဲဒါလေးတွေကဒါလေးကအကျွေးစီးတိုင်းတော့မဖြစ်ဘူးဗျာနော်ဒီလိုမျိုးနော်ရှားတယ်ဗျာနော်ဒီလိုမျိုးဖြစ်တဲ့ဥစ္စာတွေကရှားတယ်ဗျာနော်စာလုံးလေးကတွေ့ရတဲ့အတိုင်းပဲဗျာနော်စာလုံးလေးတွေကလှတော့လှတယ်ဗျာနော်ဒီလိုမျိုးကျွေးစီးတွေကဒီလိုမျိုးအဲ့ဒါလေးတွေကဗျာကျွေးစီးတိုင်းတော့မဖြစ်ဘူးဗျာနော်ဟိုဘက်ချမ်းမှာတော့မပါဘူးဒီဘက်1မှာလည်းစာလုံးထက်တယ်ဗျာနော်2မှာလည်းစာလုံးထက်လေးပါတယ်ဗျာနော်ဒီအောက်ကဥစ္စာလေးတွေမှာနော်တခြားကြည့်ကြပါဗျာဟုတ်မဟုတ်လဲသုံးသက်ကြည့်ကြပါဗျာနော်စာလုံးထက်နေပါတယ်အဲဒါဖြစ်နေတာမဖြစ်နေတာဆိုတာနော်သိတဲ့လူတော့သိပါတယ်ဗျာနော်ဒီဟာလေးအဲဒါဖြစ်မဖြစ်ဘူးနော်ဒီဘက်ချက်မှကြတော့မပါဘူးဗျာနော်ဒီဘက်ချက်မှကျတော့နေချင်းလေးပဲပါတယ်ဗျာနော်နေချင်းလေးပဲနော်ဒီပါအသားလေးတွေပေါက်နေတာလေးတွေပါလေးညာလေးလူလောက်တာလေးတော့မပြတာဘူးဗျာနော်အဲဒါလေးဖြစ်နေတာပေါ့ဗျာနော်ဘေးပေါင်တွေကသူကအကြီးလေးဗျာနော်ဘေးပေါင်ကြီးလေးနဲ့ဘေးပေါင်တွေကဖက်ကြီးနေဗျာနော်အဲ့ဒါလေးတော့တွေ့ရတဲ့အတိုင်းပဲဗျာနော်စာလုံးလေးတွေကိုကြည့်ဗျာနော်စာလုံးလေးတွေကြည့်ဗျာနော်အဲ့ဒါလေးတွေကတော့လိုအပ်တဲ့လူချင်းမင်းတွေလည်းဝယ်ယူအားပေးနိုင်တယ်ဗျာနော်ထုတ်လုပ်တဲ့နိုင်ငံကတော့မလေးရှားနိုင်ငံပဲဖြစ်ပါတယ်ဗျာနော်30ဆင့်ပါဗျ2017ခုနှစ်မှာထုတ်လုပ်ထားပါတယ်ဗျာနော်လိုအပ်တဲ့လူချင်းမင်းတွေလည်းဝယ်ယူအားပေးနိုင်ပါတယ်ဗျာအဲ့ဒါလေးဖြစ်နေရနော်ကျွန်တော်ကောက်လေး YouTube ကကြည့်နေတယ်ဆိုလို့ရှိရင် like subscriber လေးပေးပါကြပါဦးဗျာနော်အပန်းမကြည့်ဘူးဆိုလို့ရှိရင်နော်ကျွန်တော်အတစ်တစ်လေးတင်လိုက်နဲ့မြင်အောင်ပါဗျာကျွန်တော်ကောက်မှာဈေးလုံးတက်တက်လေးနဲ့ရောင်းချပေးပါမယ်ဗျာနော်တွေ့ရတဲ့အတိုင်းပဲနော်ဒီဘေးပေါင်လေးဆိုကြီးနေဗျာနှစ်ထပ်ဖြစ်နေနော်ဒါတည်းကကြီးနေရဗျာနော်ဒီမြင့်ကြွေစည်းလေးနဲ့မတူဘူးဗျာနော်တို့ရတဲ့လူချင်းမင်းတွေလည်းဝယ်ယူအားပေးနိုင်ပါတယ်ဗျာအားလုံးလည်းကျေးဇူးတင်ပါတယ်ဗျာနော်အားလုံးလည်းရေရာအဆင်ပြေနိုင်ကြပါစေဗျာကျွန်တော်ကောက်မှာ Viber ဖုန်းနံပါတ်လေးပါတယ်ချပေးတာဗျာလိုအပ်တဲ့လို့ရှိရင်ဝယ်ယူအားပေးနိုင်ပါတယ်ဗျာနော်ယုံကြည်စိတ်ချစွာနဲ့ဝယ်ယူအားပေးနိုင်ပါတယ်ဗျာနော်ဖုန်းမို့လည်းသုံးသက်ကြည့်ကြပါဗျာ